ra mai lo myo le na ba ba a phi lo so chano ru wa nokore ya ni chin na wa chano ru wa pidu so ya au chou mwa ma ni chano chano ru wa pidu so ya mae pe mya le ba ma de kai nan cha lo a ka ya lo chano ru ta pidu so ya au chou mu au ba ma ni ya ba le au chi ma a cha bo le di ya kwe au chou mu myo na au chou mu pye au ma ni ya le chano ru ti ya ka le ho tait pi lo chano ru a mya wa ba di bo ma le ho ni mo ho win nan ni ye khan yu chen ne ya di bo le ma pyaung le de ya le pa da bo le ကျွန်တော်တို့ဟာအဖက်ဖက်ကစနေရီယာပြင်ဆင်ပြီးမှသမရကြီးအလုပ်တို့ကျူးဆရာကြောင့်ပြည်သူတွေစိုးရင်တို့ကျွန်တော်တို့မနေ့မနေ့ဖြစ်မှာမဟုတ်ပါဘူး။နေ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 ဖြစ်လာမှာပါ။အဲ့ဒီမှာမထိုက်မတန်တဲ့လူစနေပြောင်းတော့ကိုအခုကမဲ့လူကတော့ကျွန်တော်တို့ကကျွန်တော်ထုံးစံအတိုင်းပဲဒါတော့ကျွန်တော်တို့ဖယ်ထုတ်သွားမှာဖြစ်ပါတယ်။ဖယ်ထုတ်နိုင်တယ်လို့ယူပါတယ်။မရှိသမရကြီးရဲ့ဥဆောင်မှုအောက်မှာကျွန်တော်တို့ဒီကိစ္စကြီးကိုအောင်မြင်တဲ့အထိကြိုးစားနိုင်တယ်လို့ကျွန်တော်တို့မျှော်လင့်ထားပါတယ်။သူကထွေးကအရင်တော့တော့ကျွန်တော်တို့ကာဝေးဝင်ရက်လောက်ရောက်တာလေအဲရောက်နေတဲ့ခါကျတော့ပြောရလို့ရှိရင်တော့ကျွန်တော်တို့နိုင်ငံကဘုရားစစ်တပ်ကအုပ်ချုပ်လို့ပြင်တာပေါ့တော့လက်ရှိဒီထားမှာတော့ဒါတမရဆိုတာကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့စန္ဒနဲ့ရွေးချယ်ဒီမှာတည်းပုံကိုလေကျွန်တော်တို့ဒီနယ်နဲ့တိုင်းဝင်ကြီးချုပ်တွေဆိုတာလေကျွန်တော်တို့စန္ဒနဲ့ကျွန်တော်တို့ဟိုရွေးချယ်ဒီမှာတည်းပုံကိုလေဒီပုံကိုလေလက်ကိုရောက်သွားခြင်းအဖြစ်ကျွန်တော်ပြည်သူတွေနဲ့ပွင့်လင်းမြင်သားတွေကြားကျွန်တော်ရဲ့စန္ဒကြီးကျွန်တော်ရဲ့ခံစားနေရတဲ့ဒုက္ခအဝဝရီတော့တင်ပြနေတဲ့အခွင့်အရေးတော့ပို့ရလာတယ်ဘယ်သူကိစ္စရပြောပါအခုလက်ရှိမတောင်းလိုက်ရင်အခြေအနေမှာဆိုလို့ရှိရင်ခေယုကဝန်ထမ်းတို့တော့ပဲအောက်ခြေရဒီဒီရက်ွက်အောက်ခြေမှုတရားရောင်းနေပတ်သက်လို့ကျွန်တော်တို့ကတိုင်တိုင်းရအောင်ပါကျွန်တော်တို့ပြည်သူဆိုတာဖြစ်တဲ့ဝန်ကြီးချုပ်ကဒီပေါ်မှာဟိုသုံးသက်ချက်ချလို့သူကဟိုမရသလိုဖြစ်အဲနောက်ပိုင်းကျရင်တော့သူကဒီပေါ်မှာရပြီဆိုတဲ့အခါကျလို့ရှိရင်တော့သူဒီရတဲ့လောရက်ကံမှုတူတာပေါ့ဗျာအဲအကြလို့ရှိရင်တော့ကျွန်တော်တို့ဒီကနေ့ပြီးတော့အဲကောင်းတဲ့ပဲလေးကြီးတော့တောင်းလာမယ်လို့ထင်ပါဘူးဗီနမနေရာတော့ဘူဗီနမရှိတဲ့ဖွဲ့စည်းတော်တော်များများဟာကျွန်တော်တို့ကလုံငန်းအောင်ကြွားညင်အောင်လုပ်လာတော့အကြောင်းသူတို့နေလို့မရပါဘူးအရေးကြီးတာကတော့ကျွန်တော်တို့ရဲ့အုပ်ချုပ်ရေးရန်တရားမှာပါနေတဲ့တိုင်းနဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့များပြီးတော့သက်ဆိုင်ရာပြည်ထောင်စုဝန်ကြီးများအဲ့ဒီပုံပုံများဟာလုံးကောင်းကိုကြွမ်းကြွမ်းကျင်နားလေလာလို့ရှိရင်တော့ဒီလူတွေလှုပ်ရှင်လာလို့မရနိုင်တော့ပါဘူး။တော့ထိုင်လာတော့ရှိလာမှာပဲ။ဟောတော့အရင်တော့ကတော့တီးကြကြီးဆိုတော့ပုတ်တမှုတိတ်မရှိဘူးကွာ။အခုတော့ပုတ်တမှုရှိလာ။နောက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုလည်းကြီးလာလိမ့်မယ်။ဟောတော့ကျွန်တော်တို့အရင်တော့ကျွန်တော်တို့ကတော့တချို့ကိစ္စလေးတွေမှာဆိုလို့ရင်ဒါကဟိုဟိုစိုးရွားဖွဲ့ကိုကျွန်တော်တို့ကခွေဦးကခွေဦးရဲ့အားနဲ့ချက်တွေကိုပြောချင်တာမှာစိုးရွားကိုပြောချင်တာမှာကျွန်တော်တို့ကငိုသိထားတယ်။ဟောတော့ကိုယ်ဆိုတာကသူ့ရဲ့လောက်မှမရှိဘူးဆိုတဲ့အခြေအနေနဲ့ကျွန်တော်တို့တော့တောင်းတော့ကျွန်တော်တို့ကဟိုသွားအောင်ကျွန်တော်ပြင်နေတယ်ပေါ့။နောက်ပိုင်းကျရင်တော့ကျွန်တော်တို့ကဟိုတွေ့ရချီရတော့ကျွန်တော်တို့ကဒါပြည်သူ့ဆိုတော့ကျွန်တော်ပြောရတော့